哎呦，这是从江上岸上的这个空下来，你都看见了，你也出去了。哎，你从空下面的呀，抓住了，不要了。我跟你说空下来的，好了。妈妈的。哎，你说能空下来吗？我跟你也正常，不能别抓的嘞，知道？你也抓的，好了。妈妈。哎，你说今年不下来，他家的嘛，对。老板都在忙啊，说的，这里咋这样的？光看你的要管。哎，你老板的，这样行啊？不工作也做人，啊，老不是无人能培养吗？哎，你这边培养的那来啥子的？看见了，马彪来说，这边培养的叫了，马彪啥有家，俺爹俺家，俺弟们都过干什么？你有哪哪个？哎，你老，他也做人的，他也做人好的，你那么的说呀？好了，妈妈。哎，你过去啊，别的不顾个表情了，慢点出来是娃娃个，我吃大娘没用家呢。哎，你路没路，他呀说呢有几人，俺妈没要来住。哎，大娘，俺说的慢着呢，俺刚出来就出来的好了，妈妈的。路人嘛说的，比如你家那个，你爸爸说的是的，好了，咋说的是的，他呀说的是的。谁咋说的说说牛说米巴说牛牙说啊咋的哎你说的啊你咋你咋嘛是你家的别别不要这么当开车的说的你也说的一个真的比真的这苦比这苦瘦瘦瘦瘦瘦瘦来来骂咋的搞什么培养你啊路罗家去讲的哎你路罗家去熬哈不认路啊说啊牛牛不也苦你干了吗没拉住好家的没啊家的啊不要见过了没啊那边走把你工作来的嘞你知道哎你啊那个啊这现在啊这现在啊咋地的车呀坐的那马坐的哎你啊坐的车结果没车的一天人家咋个拉马的把路啊没来你知道吧哎的家的家里的啊是啊那个一头拿来我们后边的哎的家的家里的啊在坚强就够乐队乐队啊哎的乐队乐队的卡家的啊哎的谁啊啦丢的带哎的啥的嘛丢的带老爸都在摸啊啥去的给你咋的呀啊咕嘟的家里靠妈妈这么屁哎啦五八毛六孤单冲着样的六五八六八六要不要啦五八毛六被打我们就行了打呗好了妈妈我说你这样我来帮你来好几年好不哎你好几年你好抓比的那五八毛六六八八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 都好的在马屁人家妈妈母说不了别的不打我我不就打我嘞五八毛都打我们没了妈妈哎呀别不那边五八毛都打我来拿剑都不来了五八毛都也打我哎你打我我不是那个我不知道屁们马屁说哪你忘了妈妈不是那个站在那个把嘞你讲啥你咋的嘛对的在一人路个培养一些那老古，那先旁边下来啊，你听，好比有别的负担，哎，你好比有别的的担，那边先走草地地，马达呢，马达路从下铺个着个，这个异地，这个嘛异地，找我，好，妈妈，大家好，是培养个，哎呀，用的，好了，阿干用的。啊刚有说那个你要是没来路啊直接说了公有的啊什么的妈妈的哎提来说的都啊提来呀拉了没来说的没来呀拉了这边是个人没明白过哎你用几你个没有过的过什么不要钱过什么样的没路拉吧不的好了妈妈的哎呀你用啊刚用哎你用几你有那苦苦的没路白白家哎呀几个给下个把来说的不要钱过什么样的那么的你那边好比开的这是礼拜的呀哎你这是礼拜的呀哈路带路带呢建筑奶呢路带路带呢这才呢路带路带一列车嘛马叫的不是
ဘယ်ကိုပဲသွားလို့အဲ့ဒီမှတ်ချက်ကလေးပါတဲ့လူတယောက်ဟာရှင်ဝေတဲ့နေရာကြရင်မမှားနိုင်တော့ဘူးလားမှားတယ်အဲ့ဒီတော့ကမမှားနိုင်တဲ့အတိုင်းသစ္စာ၄ပါးဆိုတဲ့ဒုက္ခသမုဒယနိရောဓမေဃဆိုတဲ့ဒီသစ္စာ၄ပါးကိုစက်ကြတတိထားပါစက်ကြအာယုံကြည့်ပါအဲ့ဒီသစ္စာ၄ပါးနဲ့ကြိုက်မကြိုက်ကိုချိန်ချင်းသုံးတတ်ပါဘယ်တရားပဲနားလာလားအဲ့ဒီသစ္စာ၄ပါးနဲ့တိုက်ကြည့်လိုက်လို့မကြိုက်ရင်မဟန်သေးဘူးဟုတ်လားဒီတော့သမာဓိဋ္ဌိဆိုတဲ့သစ္စာ၄ပါးထဲမှာပါတယ်မို့လားအဲ့ဒီသမာဓိဋ္ဌိဟာခုရင်ကဦးဇင်းတို့မင်းညာကစပြီးတော့ဟောခဲ့တဲ့ဒီသစ္စာမုတ်တိသုတ်တစ်လုံးလုံးမှကြည့်လိုက်တဲ့အခါကျတော့ကအကုန်လုံးသဗ္ဗရဏံပေါင်းပေါင်းပြီးတော့သူ့ပြုတ်သိပ်ပြီးတော့ထိုးချလိုက်ရင်သမာဓိဋ္ဌိမဲ့ခင်လည်းအကုန်ဝင်သွားဥပါ့မှာဝင်ပါလေဟာအဲ့ဒီသမာဓိဋ္ဌိမဲ့ခင်လက်ဝင်တဲ့အတွက်အမြင်မှန်ရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒီခေကူသောအခုဒီကာလမမင်းတို့ကိုဘုရားရှင်ကိုရောများဟောပြတယ်ခေကူသောအစွဲလို့ဆွဲပါဦးမလားဆွဲရပါမယ်အဲမဆွဲရင်ဘာဖြစ်မလဲသမာဓိဋ္ဌိဖြစ်ဟမ်မလားမှန်ပါအဲ့တော့သမာဓိရှိရင်ငါလည်းဓမ္မစကြာဟောတဲ့အခါတုန်းကဥဒ္ဒေတိကာလမတုံမကြည့်မီလို့ကြည့်မီရင်အဲ့ဒီဓမ္မစကြာဟောတဲ့အခါမှာသမာဓိရှိကိုဒီကာလမတုံနဲ့တိုက်ပြီးတော့ချလိုက်ရင်အင်မတန်ရှင်းတဲ့သမာဓိရှိဖြစ်သွားဘူးလားဖြစ်ပါရဲ့ဟာဒီတော့အစွဲလေးပေါ့ဘုလုံးကတော့ဟောတဲ့အစွဲကျမ်းပါပြောနေရသေးတယ်ခုတော့စာတဲ့အတွက်အတိုင်းအစွဲတွေက10ခုတောင်သိနေရတော့ကဒီအစွဲတွေကတစ်ခုပြီးတစ်ခုဥဒ္ဒေတို့သူ့ချေသူခွဲပြီးတော့ပြစ်နိုင်မှသာလဲမိမိတို့ရည်ပန်းတဲ့ကိလေသာကုန်ခံပြီးတော့အေးချတဲ့တန်တိဒုက္ခရဖို့ဆိုတာဟာဒီကိစ္စဟုတ်မလားမှန်ပါတယ်အဲဒီတော့ဘုရားဤရည်မန်းတဲ့ပန်းတိုင်းကဘာလဲတန်တိဒုက္ခငြိမ်းချမ်းရေးဟုတ်လားမှန်ပါအဲငြိမ်းချမ်းရေးဆိုတာကာယမနဟုဆိုရတော့နှစ်ရလုံးမှအေးငြိမ်းမှုဆန္ဒမှုသက်တာအဲဒီလိုသက်တာမှုတွေဟာဒီတန်တိဒုက္ခဓာတ်ကြီးဟာအခုပြောတဲ့ခေခုသောအစွဲတွေပြုတ်နေတဲ့လူတယောက်အတွေ့အင်းငိမ့်မှုတန်တိဒုက္ခမရနိုင်ဘူးလားဥပ္ပါရနိုင်ပါလေအလွယ်လေးရဲ့သူ့မှာဟုတ်လားမှန်ပါဘူးသူ့တောင်းနေကြလို့သေးလားလို့တော့ပါမလို့ဘူးအဲဒီတော့ဒီတန်တိဒုက္ခဟာဥဒေလို့ဗုဒ္ဓဘာသာဝင်များအတွေ့အရေးအကြီးဆုံးဒုက္ခအဲ့ဒါတန်တိဒုက္ခဆိုတာဘာလဲလို့ဆိုတော့ကဒီအကျဉ်းချက်ပြီးတော့ပြောမယ်ဆိုရင်ဇာတိသရဗျာတိမရဏအစကြီးတော့ဘေးဒုက္ခဟာလာရေအလုံးတို့ကုံရငင်းရချုပ်ရလို့ဒီလိုဆိုရမလားမှန်ပါတယ်အဲ့တော့အင်းငိမ့်မှုဆိုတာခန္ဓာကိုယ်ကြီးဒီနေနေတဲ့ကာလပတ်လုံးတန်တိဒုက္ခမရနိုင်ဘူးလားရနိုင်ပါတယ်အဲတန်တိဒုက္ခရနိုင်ပြီဖြစ်တော့ကြောင့်အရှင်လက်လက်ရတဲ့သံတိဒုက္ခနဲ့နေပြီးမှရတဲ့သံတိဒုက္ခကိုဒရာကြီးဥပမာအောင်တကယ်လို့ဒဇုံကြောက်တော့သူကလာပေးခဲ့ရင်ဘယ်သံတိဒုက္ခယူမလဲ။ကျင်ရသံတိဒုက္ခယူပါ။အရှင်လက်လက်ခံစားရမယ်သံတိဒုက္ခကိုသာလေသူဒကာကြီးတွေဒကာမကြီးတွေလူချင်းကြတာမဟုတ်လားလို့မှန်ပါတယ်။ဟိုတကြိမ်ကိုဟိုပဲရောက်မှဘာဖြစ်လိမ့်မယ်ညာဖြစ်လိမ့်မယ်ဆိုလို့ဥပမာအောင်ယူသေးလား။မယူတော့ပါဘူး။ဟာမယူတော့အရင်ကြီးကအဲ့ဒါပဲခုဒီကာလာမမင်းတို့ကိုဟောပြခဲ့တယ်အဲ့ဒီအစွဲ၁၀ချက်ဆိုတာအဲ့ဒါဒီအစွဲ၁၀ချက်များမကပဲတဲ့တို့တကားကြီးတွေဒကမကြီးတွေမှာတွဲနေတာတွေအများကြီးရှိသေးတယ်ခွနာမှန်ပါရှိပါတယ်ဟာအများကြီးရှိတယ်ဗမာလူမျိုးကလည်းဗမာလူမျိုးအစွဲနဲ့ကလားလူမျိုးကလည်းကလားလူမျိုးအစွဲနဲ့အဲ့ဒီအစွဲတွေဟာဘာဖြစ်တယ်လဲဆိုတော့ဒီထိုးပိုက်ပြီးတော့ထားဖို့အစွဲတွေမဟုတ်ဘူးအကုန်လုံးခွာပြီးတော့ဖက်ချလိုက်ဖို့အစွဲဒီအစွဲတွေရှိနေတယ်များကာလပတ်လုံးခန္ဓာကိုယ်၌အေးငြိမ့်ရယ်ဆိုတဲ့တန်တိဒုက္ခဘယ်တော့မှမရနိုင်ဘူးဟုတ်လားမှန်ပါတယ်အဲ့ဒီအစွဲကဘာလို့ဖြစ်စေတာလဲအေးငြိမ့်မှုကိုမဖြစ်စေတာဖြစ်နေသတ္တဝါမှာပူပန်မှုကိုဖြစ်စေတတ်တယ်ဆိုတာသဘောပေါက်ထားရမယ်မှန်ပါတယ်အဲ့တော့ဆွဲတာနဲ့မဆွဲတာဟာအင်မတန်ကွာခြားတယ်။ပါတယောက်သမီးတယောက်ကိုမရှိလို့အင်မတန်ချစ်ခင်နဲ့အင်မတန်ကိုဆွဲရတဲ့ဆိုရင်
အဲ့ဒီသားကလေးနေမကားရင်ကိုယ်ဒုက္ခကူးတယ်ဟုတ်လားမှန်ပါတယ်အဲ့ဒီသမီးကလေးသေသွားရင်ကိုယ်ဒုက္ခကူးတယ်အဲ့ဒါဘာကြောင့်လဲအစွဲနာတယ်အစွဲမနာတဲ့လူကြတော့ဒီလောကကြီးမှာတနေ့တနေ့မှာသေနေတဲ့လူတွေကဘယ်လောက်များမလဲအများကြီးပါအများကြီးအာရုံမျိုးသေနေတာဟိုတော့ကြာတော့သင်္ချိုင်းမျိုးဘာလို့သွားနေကြတာနေ့စဉ်မပြတ်ဘူးဘယ်လာယူမှမောင်စိတ်ဆဲဘာဖြစ်တယ်လဲဘာဖြစ်မှန်ပါဟုတ်လားဒီဒီနေရာလေလေးတွေပါကြတဲ့လူတွေအများကြီးပဲမို့လားမှန်ပါအဲ့ဒါဘာမှမဖြစ်ဘူးဥပမာမှာဖြစ်ပါဘူးဟာဘာမှမဖြစ်ဘူးတို့အရင်ကိုယ်မော်ကဖြစ်လာတဲ့အခါကျတော့ဘယ်လိုဖြစ်လဲတမျိုးဖြစ်အဲ့ဒါပါလေအစွဲလေးကြပြီးတော့တို့တွေမှာရှိတဲ့အစွဲလေးကတို့ကတန်တိဒုက္ခပေးကြလားမပေးဘူးလားဒါတွေတန်တိဒုက္ခပေးရင်တော့စွဲပေါ့အဲ့ဒီအစွဲမှန်မမြဖရာကဘာပြောလဲအကျွေးမှန်မြဟာမင်းတို့တန်တိဒုက္ခကိုမပေးရဘူးတဲ့အဲမတန်ပူပန်တဲ့သောကပရိဒေဝဒုက္ခဒေါမနတ္တဖြစ်စေတတ်တယ်ဟုတ်လားမှန်ပါဘုရားဦးဇင်းတို့လူသားလူကဘာလုပ်ရမလဲလို့ဆိုတော့အဲ့ဒီကိုလိုခြင်းနဲ့တန်တိဒုက္ခအေးမြတော့ဤသိသံသာအေးမြတော့ဒုက္ခမင်္ဂလာကိုတကယ်လူလားတောင်းအဲ့ဒီလူလာတောင်းတာတဲ့အတိုင်းအခုတရားကြီးဥပမောင်တို့ကိုရောစိတ်ရောမအားရအောင်မနေမနာကြိုးစားပြီးတော့အထုတ်ကြတယ်အဲ့ဒီလိုအထုတ်တဲ့အတွေ့ကိုလိုခြင်းနဲ့တတိဒုက္ခကိုရမရဆိုတာကိုဘေးကလူတယောက်ကလာပြီးတော့ဆုံးပြပေးလို့ရနိုင်ပါမလားဥပမရနိုင်ပါမရဘူးအဲ့ဒါကြောင့်ကိုတိုင်ကိုသင်္ကိုညာဖြင့်ကိုဆွဲနေတဲ့အဆွဲတွေဟာလွဲနေတဲ့ဆိုတာကိုမှန်အောင်ကြည့်ပြီးတော့အဲ့ဒီအဆွဲကထုတ်လိုက်ရင်ထောတန်တိဒုက္ခဟာရုပ်တည်းရဲ့ဝင်ပြီးတော့ဥပမောင်းကြီးခန္ဓာကိုယ်၌ကျင်းအောင်လိမ့်မယ်ဆိုတာယုံကြည်ရဲ့လားယုံကြည်ပါဗျာအဲ့ဒါလို့ယုံကြည်မှုရှိရင်ဖရာကပါပြောတယ်လေမင်းတို့ဒီအဆွဲတွေကထုတ်ပြီးတော့ဘာလို့ရမလဲမင်းတို့ရဲ့ဒုက္ခချမ်းသာမှုကိုလိုလားတဲ့အတိုင်းမင်းတို့ကိုယ်တိုင်ရမရဘူးမင်းတို့ကိုယ်ပိုင်ဉာဏ်ဖြင့်သိသိပြီးတော့ကြည့်ရမင်းတို့ဒုက္ခလိုလားတဲ့အတိုင်းတကယ်ကိုရလာတဲ့ဆိုရင်အဲ့ဒီလမ်းကိုမင်းတို့လိုက်ကြတော့အဲ့ဒီတရားကိုမင်းတို့ကျင့်သုံးထောက်ကြည့်ကြတော့လို့အဲ့ဒီလိုဒီကာလာမမင်းသားတွေကိုဘုရားရှင်နောက်ပိတ်ဆုံးဆုံးမတော်မူလိုက်တာရှိတယ်ဟုတ်လားမှန်ပါလေအဲ့ဒီဆုံးမတော်မူတဲ့အတိုင်းအခုဥပမောင်းတို့ဒီတွေကတရားကြီးတွေတကဘာကြီးတွေကိုလည်းလေဘုရားရှင်ကိုရောင်မြတ်ကကာလာမမင်းသားတွေကိုမှားကြတဲ့အတိုင်းယခုဟောပြခဲ့ပြီးရဲ့အစွဲဆယ်ချက်တွေအကုန်ထုတ်ပြီးတကလားကြားသည်။မင်းမီတို့ကျမ်းစာပေထုတ်တွေနဲ့တွေ့သည်။တရားကြင့်ကြံစရာအထုတ်စရာတရားများကိုကိုယ်ဒီလက်ရကြာကြာနာနာပြင်ကြံချုပ်ကုတ်အာထုတ်သံသတ်ချင်းချင်းမိမိတို့လူရတဲ့တန်တိဒုက္ခအစ်စ်ကိုတကယ်ရနိုင်မရနိုင်ပိုင်ပိုင်နိုင်နိုင်ကြီးဆုံးပြမဲ့တရားသူကြီးဟာဥပမာကိုယ်တိုင်ပဲဖြစ်တာကိုနားလည်ကြပါလားမှန်ပါလေအာနားလည်ကြရင်ဓမ္မကြီးတွေကစိတ်တိုင်းမယ်ကိုထမ်းတာဘူးအတွေ့သူများတကာကလာပြီးတော့မပြေနိုင်အဲ့အဲ့တဲ့အခါချင်းသူကြက်ကကရက်ခပ်ပြီးရရဲ့အဲ့ဒါလေးပဲဟုတ်လားအဲ့ဒီကာယိကဒုက္ခစေတိကဒုက္ခဆိုရယ်ကိုယ်နဲ့စိတ်နှစ်ခုလုံးတို့၌ဗုဒ္ဓဘာသာမြန်မာလူမျိုးတို့ရဲ့အထုအထိတ်အလိုလားဆုံးဖြစ်တဲ့တန်တိဒုက္ခဆိုတာကြတော့ကမိမိကိုယ်တိုင်မိမိကိုယ်ပိုင်အလုံးလုံးယူမှရတယ်လို့ဆိုတာကိုသိသိထားကြတာဘောပေါက်ကြရဲ့ဘုရားရှင်ကိုရောင်များရဲ့တရားတော်နာရသူဘုရားရှင်ကိုရောင်များဤသာသနာတော်မြတ်နဲ့တွေ့ကြုံရသူဟုတ်လားအဲဒီလိုမိမိတို့ဆရာသမားအဖြစ်နဲ့သံဃာတော်အရှင်မြတ်ဒီကိုယ်ခွေရသူအဲဒီလိုယခုအချိန်မှခါမျိုးလို့တရားတော်တွေကိုကြားနာမှတ်သား권ရတဲ့သတ္တမသဝနာဘုံလဘမျိုးကိုရရှိရခြင်းဒီအမတန်မြင့်မြတ်တဲ့လူဘဝကြီးတန်ဖိုးအရှိဆုံးသောကိစ္စတွေအဲဒီကိစ္စတွေကိုဝေကုန်ကြေးကြမခံမဲနဲ့သက်သက်သာသာအမှန်တရားအရေးကြီးတဲ့
ဒုက္ခကုန်ကြီးရာတန်တိဒုက္ခကိုရရရကြောက်ဖြစ်တဲ့မိကောင်လမ်းကောင်တရားကောင်တွေကြားနာရခြင်းပြီးဖြစ်လင်းဒရာကြီးများဓကမကြီးများနဲ့တကွာဦးဇင်းတို့အားလုံးအတွက်အင်မတန်မြင့်မြတ်တဲ့ဖုလက်ကြီးတစ်ခုပဲလို့ကိုယ်တိုင်ကိုကြမှတ်ယူပြီးရင်ကိုယ်တိုင်ကိုကြသိကြအထုတ်ကြပါတဲ့ဘုရားကဟုတ်လားဥပမောမှန်ပါဗျာဒီတော့ဦးဇင်းတို့တရားပွဲမှာအရေးကြီးတဲ့ကိစ္စကဒါပဲအစွဲกว่าဟုတ်လားခါတိုင်းခါတိုင်းဒီဒီရဲ့ရောက်လာတဲ့ခါလည်းပဲဒီအစွဲတရားတွေတော်တော်ဟောပါပြီဟုတ်လားမှန်ပါဗျာအဲ့ဒီတော့ဒီလူဒီမှာဖြစ်ကြတာကဘယ်လိုဖြစ်တယ်လဲဆိုတော့ဒီအစွဲဆိုတာဟာဘယ်လောက်ကျဉ်းထမ်းပြီးတော့ဘယ်လောက်အခွာရခက်တယ်ဆိုတာကိုဦးဇေလို့တရားဟောတဲ့ဘုန်းကြီးကပြောလို့မဖြစ်ဘူးမှန်မလားမှန်ပါဘာလို့လဲဆိုတော့ကိုယ်ကိုယ်တိုင်အစွဲတွေနဲ့နေရတဲ့ဥပမောင်းတို့ကိုယ်တိုင်သာလင်ခွာကြည့်တဲ့အခါကျတော့မှဘယ်လောက်ပြင်းထန်တယ်ဘယ်လောက်အကဆိုးတယ်ဘယ်လောက်ငြင်းတယ်ဆိုတာကိုဥပမောင်းတို့ကိုယ်တိုင်သိမယ်မို့လားမှန်ပါသိပါဗျာဟာသိပါအဲ့လိုသိရမယ်ဟုတ်မလားဦးဇေလို့ကျတော့ဘာပြောလဲသူ့ကိုယ်ကြာမီးသူ့ကသူတရားလျှောက်ပြောနေတယ်ဒီလိုအောက်မင်းအောက်မင်းဒီမှာဟုတ်မလားတကုတ်လည်းဘာမှမပြောရဘူးဆိုကြတယ်။အဲဒီတော့ဒီသူကပေါ့လို့ကြတော့ဟိုနဲ့အိမ်နဲ့ဟုတ်မလား။မှန်ပါ။အာသာနဲ့သမီးနဲ့သွေရန်တင်ပင်းနဲ့ဟုတ်မလား။အဲဒီလေဟာကိုင်းကျွန်းနဲ့ပြည်စုံဥစ္စာယရနာတွေနဲ့အဲဒီလိုအစွဲတွေကအများကြီးရှိသေးတယ်ခွာဖို့ဟုတ်မလား။မှန်ပါဗျာ။ဒီလိုလို့ကြတော့ဒီဘုန်းကြီးကြတော့ဘာပြောလဲအဲ့လားလေးကဒီအလိုလျောက်ကွာတယ်လို့ဖြစ်နေတယ်ခွာမရပါဘူး။ဘုရားကဒီဓာရီမသုံးရဘူးဆိုတော့ဓာရီပြစ်လာတယ်အဲ့ဒီတော့သူသူစီကျတော့ဘာတွေဘာကြားနေလဲဆိုတော့ तू ကလည်းသူ့ဆွဲနေသူဦးဇင်းတို့လည်းပဲအကျွဲမရှိဘူးများတော့မအောင်ဘူးအဲ့ဒါကြောင့်ခမည်းတော်ရှိကတခါကြီးတွေကမကြီးတွေကလက်ပြောင်းပေးလိုက်တယ်ဟုတ်လားမှန်ပါအဲကျောင်းဝတ်တဲ့လားကျောင်းလေးတောင်ဆောက်ယူရချပြီကိုတော့သူပြစ်ခဲ့တယ်ဆိုတော့အာမန်ဒီကိုတော့ခက်တယ်အဲ့ဒါလေးတော့တခါတော့ဆွဲပြန်တယ်လीလားကိုကလည်းမဟုတ်ဘူးကိုကိုလည်းနဲ့ဆောက်တာမဟုတ်ဘူးသူများကလားဆောက်ပေးပြီရစ်ရချပြီးတော့ဆွဲပြစ်ခဲ့တာနဲ့ဦးဇင်းကအဲ့ဒီဟာလေးသွားဆွဲရ။ဒါကဦးဇင်းကဆွဲကတော့ဒီမခွဲနိုင်မခွာရက်လောက်အောင်ဆွဲတဲ့ပြစ်ထန်တဲ့အဆွဲတော့မဟုတ်ဘူးလို့ဆွဲနိုင်ပါရဲ့လို့ပြောလို့ဆွဲတော့ဆွဲကြတာပဲ။အဲ့ဒီလိုအဆွဲလေးတွေဟာတပြေးပြေးများလာတဲ့အခါကျတော့ဦးဇင်းကအင်မတန်ပြင်းထန်တဲ့အဆွဲကြီးတွေဖြစ်။အဲ့ဒီလိုအဆွဲကြီးတွေဖြစ်လာရင်ကိုယ်จิตာကြုတ်ကိုအထုံနေရဲ့အလုတ်ကအဆွဲပြုတ်ပြီးတော့တန်တိဒုက္ခရဘူးကိုလုံနေတာကအဆွဲတွေတိုးပွားဘူးအဲ့ဒါလို့ဒီရည်ရွယ်ချက်နဲ့လုံဆောင်ချက်နဲ့လွဲပြီးတော့နေတဲ့ကိစ္စတွေအများကြီးတွေ့ရတယ်တွေ့ဒကာကြီးတို့ဥပမောင်တို့လူစုမှာအဲ့ဒါလို့တဲ့လွဲကြီးမဖြစ်အောင်ကိုလိုချင်တဲ့တန်တိဒုက္ခကိုတကယ်စစ်စစ်ရနိုင်တဲ့နည်းကတော့အာမနေ့ကပြီးတော့ဂမိတိနာကြလာခဲ့တယ်။ကာလာမမင်းသားများဖះဟောတယ်။အဲ့ဒီဆဲရက်တော့အစွဲတရားတွေကိုဘာမှမထားပဲနဲ့အမှန်တရားကိုကျင့်သုံးဆောက်တည်မှုသာလင်ငါတို့ရဲ့ပဓာနာလုပ်ငန်းပဲလို့တွဲကြပါဟုတ်လားမှန်ပါဘူး။ဒီတော့ဒီအစွဲဆဲကူဖြုတ်လိုက်ရင်ဘာလို့ရဖို့ကြံတော့တယ်လေ။သစ္စာလေးပါးလိုက်နာကျင့်သုံးဖို့ပဲကြံတော့ဟုတ်မှန်ပါဗျာသစ္စာလေးပါးဆိုတာကဆွဲနေဖို့လို့သလားမလိုပါဘူးဟာဆွဲနေဖို့မလိုဘူးဟုတ်လားဒုက္ခဆိုတာဒါကြီးဥပမာကဆွဲခြင်းဆိုမဆွဲခြင်းဒီကဒုက္ခပဲလို့မို့လားမှန်ပါဗျာအဲဒုက္ခပဲဒုက္ခပဲဆွဲနေလို့ဒုက္ခဖြစ်ရင်တော့ပြန်ဟုတ်တယ်ဟုတ်ဘောဟုတ်တယ်မို့လားမှန်ပါဗျာဒါကြီးကမဆွဲလည်းပဲသူဒုက္ခဒုက္ခပဲဆွဲလည်းပဲဒုက္ခပဲအဲဒီတော့ဒါကြီးဥပမာကဒီဒုက္ခကမဆွဲဘူးအင်မတန်မုန်းနေအင်မတန်ယုံနေအဲမတန်ဆက်ဆုပ်တဲ့အိမ်ဘောကိုအတက်မခံနိုင်ဘူးဆိုတဲ့ဒီဒုက္ခဟာဒကာကြီးဥပမောင်ကြီးမှာသမှုတရားလေးရှိနေရင်နေရမလားလို့နေရမနေဘူးရောက်ရောက်လာတယ်ဟုတ်လားမှန်ပါဘူးအဲ့တော့ဒီလောက်မှန်တဲ့တရားကိုကိုကသိတာသိကြတဲ့အခါကျတော့ကဒီဒုက္ခကိုဆွဲခြင်းမဆွဲခြင်းဟုတ်လားချစ်ချင်းမုန်းခြင်းတို့ဟာအပူပဲလောကမှာကဘာလို့ရမလဲအဲ့ဒီသမှုတရားထုတ်ရသမှုတရားထုတ်လိုက်ရင်ဥပမောင်ကအဲ့ဒီဒုက္ခကိုဘယ်လိုလိုချင်လိုချင်လာပါအောင်လားလမ်းတော့ပါဘူးအမလားတော့အဲ့ဒီသမှုတရားမဖြုတ်ရင်သမှုတရားကပြင်းပေလေဒုက္ခလေတိုးတက်လာလေပွားများလာလေဒီလိုဖြစ်မှာဖြစ်ပါ့။အဲ့ဒီတော့ဘုရားကအဲ့ဒီသစ္စာ၄ပါးကြတော့ခင်းကြီးနဲ့အနာနဲ့ခင်းကြီးနဲ့အနာနဲ့ဒီလိုတစ်ခုတက်အောင်ပြေးသွားတယ်မို့လားမှန်ပါဗျာ။အဲ့ဒီတက်အောင်ပြေးသွားတဲ့အတွေ့ဒကာကြီးဥပမောင်လက်ထဲမှာ
ဆင်းနေရရှိတယ်ဟုတ်လားမှန်ပါဘူးအနာယောဂပြောက်ဖို့ခြေကောင်းနေရှိတယ်အဲ့ဒီအနာယောဂတိုးမှုဟုတ်လားအညော်တွေလည်းတစ်ဖက်ကကိုင်းလို့ရှိတယ်ဟုတ်လားမှန်ပါဘူးဒါတော့အဲ့ဒီနှစ်ခုကိုအဲဒါလာကြီးဥပမာသုံးနေတာသုံးတော့ကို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 သနာရင်အဲ့ဒီဒုက္ခတွေပျောက်တဲ့သမှုတရားကိုတတ်တဲ့ခေကသုံးပါဟုတ်လားမှန်ပါဗျာအဲကိုကိုကိုမသနာဘူးဆိုရင်အဲ့ဒီဒုက္ခတွေတိုးပွားရတိုးပွားကြောင်ကြီးမာရကြီးမာကြောင်ဖြစ်တဲ့ခေကိုသုံးလိုက်ပါတဲ့ဘုရားကဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်ကိုယ်မှာရှိတဲ့ဒုက္ခပျောက်ခြင်းကအကြောင်းဖြစ်တဲ့သမှုတရားသံကြီးကရှိတာအလွယ်လေးပါတဲ့ဘာမှများတာမဟုတ်ဟုတ်လားအဲဒီသမှုတရားသဘောရာအတွဲဤသေသမုတ်တိကာလမမင်းတို့ကိုခေါ်တဲ့ဆဲကျက်တော့အစွဲတို့ကိုဒီမက်ကြီးဖြစ်ပါတဲ့ပါတဲ့သမ္မာဒိဋ္ဌိနဲ့အမြင်မှပေါက်လိုက်ပြီနဲ့တပြိုင်နဲ့ဒီအစွဲတွေအကုန်မပြောက်ဘူးလားပြောက်ပါလားဟာပြောက်အဲဒီသမ္မာဒိဋ္ဌိအမြင်မှနဲ့ကျေးဇာပြုတော့ကိုယ့်ဟာကိုအထုတ်ကြပါမင်းတို့ကြင့်ကြံကြုပ်ကိုအထောက်အမဲ့ကိစ္စကသမာဓိဋ္ဌိအမြင်မှန်ပေါက်အောင်လုပ်ရသမာဓိဋ္ဌိမဲ့ခင်ဟာဉာဏ်အရေးကြီးရယ်ဆိုတာကိုဦးဇင်းတို့ကကြည့်ရကြည့်တဲ့အခါကျတော့ဒီဖွယ်ဝရာရာဖြစ်ဖြစ်တရားဟောပြီးတော့လာတဲ့အစွဲလေးမှန်ကဆယ်ချက်အမတန်ကြည့်ပြခါကဘုရားရှင်ကိုရောမြတ်ကလွန့်ကြည့်ရမယ်အစွဲတွေကိုဒီလိုဟောခဲ့အဲ့ဒီအစွဲတွေဟာတို့လူစုမှာမရှိဘူးလားရှိသလားကိုယ်တိုင်မေးကြည့်ရှိနေရင်ဒီအစွဲကိုဘာနဲ့ထုတ်ရမလဲအဲ့ဒီသမာဓိရှိမဲ့ကနေထုတ်ရမယ်သမာဓိရှိမဲ့ကဆိုတာကလည်းပဲဒီဘာသာတူကအရေးကြီးတယ်ဆိုတော့ကိုယ်ပိုင်ညာနဲ့သင်ခြင်းပြီးတော့ဒါဒုက္ခလားသာဒုက္ခလားသာဒုက္ခကြီးအကြောင်းလားသာဒုက္ခကြီးအကြောင်းလားအဲ့ဒီလေးချက်ကိုသိသိချာချာတွေ့ကြည့်လိုက်ရင်ဒုဒကကြီးတွေဒကမကြီးတွေမမြင်နိုင်ဘူးလားလို့အဲဥပမာမြင်ပါလေဆရာအဲ့ဒါဆင်းရဲတစ်ခုတွေ့ရင်ဒီဆင်းရဲကိုကြီးနေလို့မဖြစ်ဘူးဟုတ်လားဥပမာမှန်ပါလေအဲ့ဒီဆင်းရဲဟာဘာကြောင့်ဖြစ်လဲအဲ့ဒါလေးလိုက်လိုက်ရင်ဒီဆင်းရဲသက်တာသွားလိမ့်ဟုတ်မလားမှန်ပါလေအဲ့ဒီဆင်းရဲသက်တာသွားရင်ဒီသေးတဲ့အကြောင်းကိုဥပမာတွေ့အာပြောပြောပါပါနဲ့ရှင်းရှင်းလန်းလန်းနေလို့တနေ့လုံးညီကပြုတ်တာနဲ့အင်မတန်ပျော်မြူးနေတဲ့ဒုက္ခလေးတွေ့လာရင်ညကြတော့စဉ်းစားကြည့်တယ်ငါဒီဒုက္ခဘာကြောင့်ညလဲလေဆရာတွေ့ကြည့်လိုက်ရင်အဲ့ဒီဒုက္ခဆန်းသာမှုပျော်ရွှင်မှုပြုံးရွှင်မှုတွေကိုဖြစ်စေတတ်တဲ့အကြောင်းလေးတွားတွေ့အဲ့ဒီအကြောင်းလေးကမှန်လားမမှန်ဘူးလားတွေ့အဲ့ဒီအကြောင်းကမမှန်ဘူးမမှန်တဲ့အကြောင်းနဲ့ပြောရှင်မှုမှုဖြစ်သလားမဖြစ်ဘူးလားအဲ့ဒါလေးပဲတွေ့သမားအပြင်တစ်ခုတယောက်ဟာခိုးလာလို့ပစ္စည်းအများကြီးရလာတယ်ပလိတ်လက်ကလည်းရွတ်လွတ်လာတယ်ဆိုရင်သူများဝမ်းမြောက်မှုဆွမ်းလမ်းမှုမဖြစ်ဘူးလားဥပမာဖြစ်ပါလေဟာဖြစ်တယ်အဲ့ဒီဝမ်းမြောက်မှုဆွမ်းလမ်းမှုကကောင်းသလားမကောင်းဘူးလားဆိုတာသူမစဉ်းစားဘူးအဲ့ဒီတော့ဒီပစ္စည်းရလာလို့ဝမ်းမြောက်ရှင်လန်းမှုဖြစ်တယ်ဆိုတော့အဲ့ဒီရှင်လန်းမှုဟာကုသိုလ်ကြောင့်ဖြစ်သလားအကုသိုလ်ကြောင့်ဖြစ်သလားဆိုတာကိုလိုက်စဉ်းစားကြည့်တော့အကုသိုလ်ကြောင့်ဖြစ်တယ်ဆိုရင်အဲ့ဒီရှင်လန်းမှုဟာဟာမမလားဟာမပါဘူးမာမှုရှင်လန်းတဲ့သွား9000တဲ့လူတယောက်ဟာငါးတွေအများကြီးရတာဝင်းတာတယ်မို့လားဝင်းတာပါအဲ့ဒါသူကြည့်သူကဖြစ်ပါမလားမဖြစ်ဘူးဟုတ်တယ်မို့လားအဲ့ဒါလောဘကြောင့်ဖြစ်တဲ့တရားတွေဒါကြောင့်တမာဒိဋ္ဌိဆိုတာကအမြင်မှန်ရတယ်ဆိုတာကကိုယ်မှာဖြစ်လာတဲ့ဒုက္ခကိုယ်ခံစားရတဲ့ဒုက္ခတွေအဲ့ဒီဒုက္ခဒုက္ခနှစ်မျိုးတို့ရဲ့အကြောင်းမှန်ကိုလိုက်လံစစ်ဆေးပြီးတကလားကြည့်တတ်တဲ့ဉာဏ်ပညာကိုသမာဓိရှိလို့ခေါ်တယ်ဟုတ်လားဥပမာမှန်ပါဗျာအဲ့ဒီတော့ဥစဉ်တော်ကဒီဒီဥစဉ်တော်နဲ့ဘယ်နှပြင်းနေလဲဆိုတော့ဒီခီပောက်တဲ့လူတယောက်သွားမေးကြည့်ရင်နောက်ဘဝတုန်းကကုသိုလ်ကကြောက်တယ်သက်သက်လေဟုတ်လားမှန်ပါအဲ့ခီထိုးတာကိုသူချက်မတွက်ဘူးနော်အဲ့ဒီလိုလာဟုတ်တယ်ဘုရားကြီးကဒီကာမတက္ကရာညာဘလောက်တောင်အန်ထော်သွားတယ်ဆိုတော့အဲ့ဒီလိုဖြစ်ရတဲ့အတွက်ဘုရားကမဟုတ်ဘူးမင်းတို့ကောင်းတာပဲဖြစ်ဖြစ်ဆိုတာပဲဖြစ်ဖြစ်ကမ္ဘာလောကကြီးထဲမှာဖြစ်ဖြစ်သမျှသင်္ခါရဓမ္မတွေဟာအကြောင်းမရှိသေးဘယ်တော့မှမဖြစ်ဘူးအဲ့ဒီအကြောင်းကိုမင်းတို့လိုက်နိုင်မှအဲ့ဒီအကြောင်းကိုမြင်မှမင်းတို့သာမာဓိရှိခြင်းပဲ